ကိုရဲတွေအပေါ်ဆုံးနေတယ်နော်အင်ကူတော်ကီမတည်ဆုံးသွားတဲ့မှုမှာတရားရင်ဆိုင်နေရတဲ့အင်ရှင်မျိုးသမီးကတက်သေးထွက်ဆိုချက်တွေမှာလွဲမှားနေရရှိရကြောင်းအမှုကိုအမြန်ဆုံးစစ်ဆေးပေးဖို့ထွက်ဆိုသွားတယ်လို့သိရပါတယ်ဒီကနေ့မနက်ပိုင်းကတော့တန်လီမြို့နယ်မှာရှိတဲ့ရန်ကုန်တောင်ပိုင်းခရိုင်တရားဝန်မှာမှုကိုစစ်ဆေးခဲ့တာပါ။အယုံကိုတိုင်းကပြောပဲအန်တီတို့တော့ရှိနေတယ်အောင်နှစ်ဖက်ရှိနေတယ်အောင်သူတော့နေတယ်။ဒီနေ့ကတစ်ချိန်ကိုနှစ်ယောက်လောက်စစ်ချင်တယ်။အဲ့တော့ရင်ယုံချင်းကိုအန်တီတို့ကညာမဲ့ယုံချင်းမှာဘုံဘုံကိုတတ်မှတ်လိုက်တယ်ပဲ။ဂျန်နဲ့အန်တီတို့ကနှစ်ဖက်စလုံးရှိနေတယ်ပေါ့။ဥပဒေယုံကတော့ဒီမှာအများရှိနေတာ။ဂျန်နဲ့နှစ်ဖက်ရှိနေတယ်ကတော့ဘုံဘုံလေးလေးအစီအမပြေလို့ကြာသာပရင်းနေလို့ပေးပါဆိုကြာသာပရင်းနေလို့ပေးတယ်။အဲ့တော့တရက်လို့စိုက်ကလည်းပဲအန်တီတို့ကမြန်မြန်ဒီချင်တယ်အဲတရားရုံးကလည်းပဲတနေ့ကိုယုံကြည်တဲ့ချင်းကိုနှစ်ယောက်တော့စစ်ချင်တယ်တရားရုံးရဲ့ဆန္ဒလည်းမြင်မြန်ဒီအမှုကိုပြီးစေချင်တယ်မြန်မြန်နဲ့အမှုမှာပေါ်ပေါက်ရင်းနဲ့မြန်မြန်ပေါ့နော်မှန်မှန်နဲ့မြန်မြန်ပြီးချင်တယ်ဒီကနေ့ရုံးချိန်မှာတော့ဒေါကင်မနေထိုင်တဲ့ကြည်ယောက်ကရက်ွက်လူကြီးကိုတတ်သိအဖြစ်စစ်ဆေးခဲ့တာဖြစ်တယ်လို့သိရပါတယ်အမှုကတော့မြန်မြန်နဲ့မှန်မှန်စစ်ဆေးသွားဖို့ရှိနေရလို့တရားလိုဘက်ကလိုက်ပါဆောင်ပေးနေတဲ့တရားလိုတော်ရှင်နေတော်စံနှင်းမြင့်ကဆိုပါတယ်။အမှုမှာတပ်တေအပြည့်20ကြောတင်သွင်းထားတာဖြစ်ပြီးလက်ရှိချိန်ထိနှူးစစ်ဆေးပြီးဖြစ်တယ်လို့သိရပါတယ်။ဒါမှမဟုတ်ရင်ဒီမှာတော့တပ်တေနှူးစီစစ်ဆေးသွားဖို့ရှိနေပါတယ်။ပြီးခဲ့တဲ့မိလာရဲမှာတွန်းနေမြို့နယ်အုပ်ဖို့ကြီးကအသက်35နှစ်ရွယ်မကီယမကိုအင်ရှင်ဖြစ်သူကသူနေငါနေရွာကိုပြန်ပို့ပြီးနိုင်မိုင်းတွင်မှာပဲမက်ကီယမတည်ဆုံခဲ့တာဖြစ်တယ်လို့အနီးနားပဝင်ချင်းကသူတွေကဆိုပါတယ်။ဒေါ်ကီယမမတည်ဆုံခင်မှာအင်ရှင်မျိုးသမီးကသူ့ကိုညှဉ်းပန်းနှိပ်စက်ခဲ့တယ်လို့ကြေးရွာလူကြီးတွေကိုပြောဆိုခဲ့တာကြောင့်ကြေးရွာလူကြီးတွေကတရားလိုပြုလုပ်ပြီးအင်ရှင်ဖြစ်သူကိုတရားစွဲဆိုခဲ့ကြတာဖြစ်တယ်လို့သိရပါတယ်ရှင်။